မင်္ဂလာပါ Yan Crypto ပါ Yan Crypto ကနေပြန်ပြီးတော့ကြိုဆိုပါတယ်ကျွန်တော်ဒီနေ့ပြောပြပေးမယ့်အကြောင်းက mining အကြောင်းပါကျွန်တော်ကို review လုပ်ဖို့ mining အကြောင်းပြောနေတော့ကြာပြီကျွန်တော်လည်းလုံးမဲ့နေမလုံးဖြစ်သေးအောင်เนาะကျွန်တော်ဒီမှာထားတဲ့ desktop setup ကမနေ့တနေ့ကမှရောက်လာလို့အဲ့ဒါကျွန်တော် edit desktop တစ်ခုကနေပြီးတော့ mining ဘယ်လိုလုပ်မလဲပေါ့เนาะအဲ့အကြောင်းလေးပြောပြချင်လို့ပါဒီကျွန်တော်ဒီ desktop အတွက်အဲကျွန်တော်ထည့်ထားတဲ့ graphic card က3090ပေါ့နော် Nvidia 3090ထည့်ထားတယ်အဲကျွန်တော်ရတော့ standard လောက်ပါပဲဟောဟာ i9 ထည့်ထားတယ်အာကျွန်တော်ဒီ software ကိုကျွန်တော်အဓိကတောင်းထားတာကအဲဒီ temperature ကိုကြည့်ချင်လို့ပေါ့နော်ဒီ graphic card temperature ဘယ်လောက်တက်လာတယ်ကျွန်တော်လည်းမရမ်းဘူးသေးဘူးဒီကောင်ကmemory ဒီ RAM ဘယ်လောက်တက်လာမလဲဆိုတော့ကျွန်တော်လည်းသိချင်လို့အဲကြောင့်အားတခါရဗီဒီယို recording လုပ်လိုက်တာပါဒီ back ကကျွန်တော်ဗာကြည့်ချင်လဲဆိုတော့ CPU ဘယ်လောက်သုံးလဲနောက်ပြီး GPU ဒီကျွန်တော် 3090 ကိုဘယ်လောက်သုံးမယ်ပေါ့နော်ကျွန်တော်ဒီကသုံးရမယ့် software နှစ်ခုကပထမတစ်ခု NiceHash NiceHash ကဘာလဲဆိုတော့ကျွန်တော်ပထမ setup ကိုကျွန်တော် run ဘူးတယ်သူက GPU အဓိကသုံးပြီးတော့ run တာ CPU နဲ့ထည့်ထည့်လို့ရတယ်နောက်ဒီ crypto tab ဆိုတာကသူကဖုန်းသမားတွေမှာခေစားတယ်ပေါ့နော် desktop သမားတွေအလောင်းပေါ့ကျွန်တော်နှစ်ခုရှင်းပြပေးသွားမယ်ဘာဘလောက်လဲပေါ့နော်ဒီ night search မှာကျွန်တော်ကဘာလုပ်လို့ရလဲဆိုတော့ night search မှာကျွန်တော် calculator ရှိရယ်ကျွန်တော် calculator နဲ့ဒီကိုယ့်ရဲ့ဟိုမှာ3090ဆိုတခါတယ်ကျွန်တော်တက်နှိပ်လိုက်ရုံပဲကိုယ့်3090ပေါ်လာ3090ဆိုရင်ဒီမှာတနည်းကို6ဒေါ်လာပေါ့နော် $6 တပတ်ဆိုရင်leadership တလာဆိုရင်250ဒါပေမဲ့ကျွန်တော် 21 ကျက်လောက်ကမီတာကပြန်ပေးရမယ်ဆိုတော့230လောက်တော့ဟောဖြစ်တယ်390ရဲ့ဈေးနဲ့ဆိုရင်ဒီကောင်ကျွန်တော်ထင်တယ်တနည်းခွဲလောက်ဆိုရင်တော့အရင်ကြည့်မယ်ပေါ့နော်အဲပုံစံမျိုးဒီကောင်မှန်ထားလို့ရတယ်ပေါ့နော်တကယ်တမ်းကိုကmining လုပ်ပြီဆိုတော့ကိုကနေ့တိုင်းမရောင်းတာအကောင်းဆုံးပဲပေါ့နော်အခုဈေးကကျနေလို့ဒါကတွက်ကိန်းကနည်းကျနေပေါ့နော်ဒီ bitcoin နဲ့ဈေးပြန်တက်သွားရင်ကိုလည်းတဖြည်းဖြည်းနဲ့ဈေးပြန်တက်လာဘာသူက btc နဲ့ပေးတာအဲ့ဆိုရင်ကျွန်တော်အခုဒီဟာကိုပေါ့နော်ဘလို့စပြီးတော့ ram ကိုပြင်ရမယ်ဆိုတော့ကျွန်တော်ပြပေးမယ်အရင်ဆုံးဒီမှာ mining ကိုနှိပ်လိုက်မယ်ဟောအရင်ဆုံး account ဖွင့်ရမှာပေါ့နော်ကျွန်တော် account ဖွင့်တဲ့ step ကတော့ပြီးသွားပြီ account ဖွင့်တာကတော့ပုံမှန်ပါပဲ sign up လုပ်တဲ့ email ထည့်တယ် verification code link ရောက်လာရင်တော့နှိပ်လိုက်တယ်ပေါ့ဒီလောက်ပါပဲအဲပြီးရင်ဒီမှာ download miner ပေါ့နော်အဲကောင်တွဲ miner ကိုလောက်ရမယ်ကျွန်တော် Nvidia ဆိုတော့ဒီ quick miner လေးကို download လုပ်မယ်ဆိုတော့ဒီ quick miner ကိုဘာမှ download လုပ်ရမလဲဆိုရင်GitHub ကိုတွားခိုင်းတယ် GitHub ကိုနှိပ်ရောက်သွားရင်ဒီမှာ download install ရတာနောက်ဆုံးထွက်တဲ့ version ကဒီထိတ်ဆုံးမှာရောက်နေမှာပေါ့နော်အဲဒီအောင်နှိပ်မှာတစ်ခါတည်းကျရင်ဒီမှာကိုယ့်ရဲ့failvirus ဒီ data ပေါ့နော်ဒီကောင်တော့ virus လို့ထင်နေ啊အဲကျွန်တော်ဘာလုပ်ရမလဲဆိုတော့security ထဲမှာကျွန်တော်ဒီ virus ဟာ protection ကိုခဏတော့ off ကကျွန်တော်ဆိုတာ map free ပေါ့နော် map free ထဲမှာတော့ပြီးတော့ခဏ offline နည်းနည်းလေးတော့အချိန်ပေးရ map free ရထမလာတယ်ကျွန်တော်ဆိုတော့အစမ်းတောင်းထားတဲ့ဟာရှိ ਉ မလားမသိရှိအဲ့ဒါမှကျွန်တော် save browsing blah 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 ကျွန်မရှိ ਉ setting real time scanning အကောင် offline ပေါ့နော်ကျွန်တော်တော့ down ပြီးသွားပြီကျွန်တော်ထပ်တော့ down ချင်ရမလို့ဒီမှာရှိရကျွန်တော်ခဏတော့ off ထားလိုက်မယ်15မိနစ်နေပြန်တက်သွားပုံပေါ့နော်အဲကျွန်တော်ဒီမှာစောစောဒီကောင်တော့မှဒီထည့်ကိုထည့်ထားသေးတယ်။ဒီ file ကိုမှပြန်လဲဆိုပြီးတော့ okay ဒါက app file ဆိုပြီးတော့နှိပ်ပြီးတော့ထည့်ထားလိုက်အောင်မယ်။အခုကျွန်တော်ဒီဟာကျွန်တော်ထပ်ပြီးတော့ download လိုက်မယ်နော်။ဒီ tutorial အတွက် create ချင်းထပ် download ဆို download ထည့်ကိုရောက်သွားမယ်။ဒါပေမဲ့ဒီမှာvirus detection ဆိုဖြစ်မနေရောဘာလို့ဆိုတော့ကျွန်တော်ဆိုမှတော့ပြီးတော့ off ထားလိုက်တာကိုကျွန်တော်ဒီမှာ download ထည့်ကိုရောက်နေပြီ။ download ထည့်ကိုရောက်နေပြီဆိုရင်ဒီကောင်ကိုကျွန်တော်ဖွင့်လိုက်မယ်။ဖွင့်လိုက်ရင် nice hash ဒီမှာ
ဆက်ပြီးတော့ run နေเนาะဒီမှာကျွန်တော်installation ဆိုတော့ download install နှိပ်လိုက်မယ် as has been successfully installed okay okay အဲ့ဆိုဒီမှာတော့ quick mine တော့ပွင့်သွားတယ်ဘာပြောလဲဆိုတော့ enter your mining address here so mining address ကိုဒီမှာတော့ယူရမှာလေပေါ့နော်ကျွန်တော်ဒီကိစ္စပြီးသွားပြီဆိုရင်ဒါပိတ်လိုက်မယ်ပိတ်လိုက်ပြီးတော့ရင်ဒီမှာ mining address ဆိုဒီမှာရှိရတယ်ဒီဘက်မှာကျွန်တော်ဒေါင်းတာအောင်ဒီမှာ mining address ကိုကျွန်တော်နှိပ်လိုက်မယ်ဒါကျွန်တော်ရဲ့ mining address အဲ့တော့ copy လုပ်လိုက်မယ်ပြီးတော့ဒီမှာထည့်ပြလိုက်မယ်ဒီနေရာမှာ enter your mining address here ဆိုတဲ့နေရာမှာကျွန်တော်ဒီ address ကို copy လုပ်ပြီးတော့ထည့်ပြလိုက်မယ် okay ကိုနှိပ်လိုက်မယ်အဲ့တော့ဘာလုပ်မလဲဆိုတော့ဒီမှာဆက်ပြီး run မယ် okay ကျွန်တော် skip ကိုနှိပ်လိုက်မယ်ကျွန်တော် computer address တော့တပြည့်အတန်ဆက်ကျလာပြီဒီ microphone နဲ့တော့ဝင်လာတော့မသိဘူးကျွန်တော်အပြင်မှာတော့တော်တော်တိတိတသားကြီးကြားလာရပြီဒါကြောင့်ကျွန်တော်ဒီမှာ refresh လုပ်လိုက်မယ်ဒီ page ကို mining rig ထဲမှာဟော device တခုတက်လာတယ် optimize blah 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 ဒါထားလိုက်ပါတော့အဲ device တခုတက်လာတယ် device တခု mine လုပ်နေပြီtemperature က42okay ဒီမှာကြည့်မယ်ဆိုရင်ကျွန်တော်390ကိုတုံးပြီးတော့မိုင်းနေရင် CPU ကမဖွင့်ရသေးဘူးနော် CPU ကဒီစေးဘက်လောက်ထားတော့အခုဒီ profile က light ပေါ့နော် light profile နဲ့မိုင်းနေရပေါ့ဟမ် power 91 watt မထွက်လာသေးဘူးခဏလေးစောင့်ကြည့်လိုက်အဲကျွန်တော်မြင်ကြည့်ချင်းလေးစောင့်ကြည့်ချင်းနေတာသူက hash rate ဘယ်လောက်ထွက်လဲပေါ့နော်ပုံမှန်ဆိုရင်ဟာကျော် read edit ပုံမှန်ဆိုလို့ရှိရင်ဒီကောင်က100 mega hash လောက်ထွက်တယ်ဘောနော်ကျွန်တော်ဒီမှာကြည့်လို့ရတယ်သူ okay ဒီမှာစပြီးတော့job တွေ accept လုပ်နေပြီဘောနော်စပြီး accept လုပ်နေပြီဘာလို့လဲမှာ temperature တက်လာပြီကျွန်တော်ကြည့်ချင်တာအဲ temperature ကိုလည်းကြည့်ချင်တယ်ပြီးတော့ဒီမှာကျွန်တော် monitor လောက်ချင်တယ်ဆိုတော့ကျွန်တော်ဘာသတိထားမိလဲဆိုတော့ဒီ CPU ကိုကျွန်တော်ဖွင့်ထားတဲ့ CPU ကဘာမှအလုပ်မရှိဘူးဘောနော်10% မရှိရဲ့ GPU မှာလည်းသူတေချာကြည့်မယ်ဆိုတော့ 3% မရှိဘူးเนาะလုံးမနေတယ်လို့ဖြစ်နေတယ်ဒါပေမဲ့အကြောင်း memory temperature ကိုကြည့်မယ်ဆိုတော့တော်တော်တက်လာ98လောက်ဖြစ်နေအဲဆိုတော့ကျွန်တော် hash rate ကိုထွက်တင်နေဒီမှာပြန်ကြည့်မယ်ဆိုရင်ရော hash rate ကထွက်နေ93ပေါ့เนาะဆိုတော့ကျွန်တော်တည်ရတော့ဒီ90 100လောက်ကထွက်တယ်ကျွန်တော်အတန်တော်ကျလာပြီပေါ့တော်ရွေးချင်လာကြာလာတော့မသိအနိုင်မင်းတို့တော့ထင်ရတာဆိုတော့ကျွန်တော်ဒီမှာပေါ့နော် profit ကိုကြည့်မယ်ဆိုရင်24နာရီ profit ကတစ်ချက်ပဲရှိတယ်အခုလောလောဆယ်မိုင်းလိုက်တာအခုစကားပြောနေတယ်မိုင်းလိုက်တာ36လုံးနဲ့နောက်က13 BTC ပေါ့နော်တော့next pay out ဆိုဒီပတ်စံကိုယ်ကလည်းထဲကိုပဲချင်မှာပြောင်းမယ်ဆိုတော့တော့ဒီစုပြီးတော့မှတော့တစ်ခါပြောင်းတာပေါ့နော်ကိုယ်ကလည်းဆိုအဲ့တော့တော့တနာရီနဲ့16မိနစ်နေလို့ရှိရင်ကိုယ်ကလည်းထဲကိုပြောင်း အဲ့တော့ဒီကောင်ကပေါ့နော်ကျွန်တော်စကားပြောနေတဲ့24ဖြစ်သွားပြီတဖြည်းဖြည်းနဲ့တော့တက်နေမယ်ပြီးရင်အဲဒီဘက်ထဲကိုပေါင်းပေးမယ်ဒီနာရီဖြစ်သွားပြီဆိုတော့ဒီဟာက nice hash ကအဲ့လိုပုံပေါ့နော်ဒီကောင်တဖြည်းဖြည်းနဲ့တက်လာလိမ့်မယ်ဟိုကျွန်တော်ထင်တယ်အဲ့ဟိုကျွန်တော်ကြည့်ရ6နဲ့10ကြားပေါ့နော်အဲ့လောက်အထိရောက်အောင်တက်လာလိမ့်မယ်ဒါအမှန်မဟုတ်ပေါ့နော်တနေ3ဆိုတာဖြစ်နိုင်အဲ့တော့ဒီဟာကိုဖွင့်ထားမယ်ဆိုတော့ဒီမှာကျွန်တော်မြင်တဲ့အတိုင်းဒီGPU ကအရန်ကိုပူလာအောင်အတန်လည်းအရန်ကျယ်ကုန်လာအလိုလိုတာဆိုတော့ကျွန်တော်ဒီဟာကိုလုပ်မယ်ဆိုတော့ကိုယ်ခန်းထဲမှာရှိနေတဲ့ကွန်ပျူတာဆိုတော့အဆင်မပြေဘူးညအေးမယ်ပြောရင်အဲ့ဒီကအတန်ဒါကကျယ်အောင်ပေါ့နော်အဲ့ကျွန်တော်ဒီအစမ်းနေနေပေါ့နော်ဒီCPU ပေးဖွင့်လိုက်မယ်ပေါ့နော် CPU အလုပ်လုပ်ခိုင်းလိုက်မယ်ဒါပေမဲ့ဒီဟာကိုကျွန်တော် recommend မလုပ်ဘူးဘာဖြစ်လို့လဲဆိုတော့ဒီCPU ကဘယ်လိုမိုင်းနိုင်တဲ့ပတ်စံရနိုင်တဲ့ဟာပေါ့နော်အဲ့တော့အဲ့လိုမသိတော့ဒါပေမဲ့ကျွန်တော် GPU မိုင်းနေတဲ့အချိန်မှာပေါ့ဗျာဒီ CPU ကိုအလုပ်က 25% ဖြစ်သွားပြီပေါ့နော်ဒီတော့တရာအထိတက်မှချင်တယ်ဒီ CPU ကိုတုံးပြီးတော့တခြားကျွန်တော်ဥပမာထားပါတော့ရုပ်ရှင်ကြည့်တာတို့ Facebook တုံးတာတို့ပေါ့လို့အဆင်ပြေနိုင်တယ် GPU mine ပြီးတော့
ိန်းကိုဆော့လို့အဆင်ပြေပြီးလောက်ဒါပေမဲ့ CPU ကော့ပွင့်လိုက်ပြီဆိုတော့ကုန်တိုင်းကဘာအလုံးမလုံးလို့မရတော့ပဲလေးတော့ဖြစ်နိုင်ဟုတ်ကျွန်တော် CPU 25% ထားရတယ်ပေါ့နော်ကျွန်တော်ဒီမှာကြည့်တယ်ကျွန်တော်ဒီ CPU ကကျွန်တော်စောက်ပွင့်လိုက်တဲ့အချိန်ကနေစပြီးတော့71လောက်တော့ဖြစ်နေဆိုတော့သူ100အထိယူမှာပေါ့နော်အဲ့တော့ဒါပေမဲ့အဲကျွန်တော်ဟိုပထမ test လုပ်နေစမ်းထားတဲ့အဲတွေ့အကြုံရပါဘူးနော်ဒီ CPU ဖွင့်လာတယ်ပိတ်ထားတယ်ဘာမှမထူးအဲ့လောက်တိတာသွားတဲ့ပတ်စံကြောင်းမသွားမဟုတ်ဘူးနော်အဲ့တော့ကိုယ်အနေနဲ့ကုန်တော်တခြားပုံစံနဲ့သုံးကျင်တယ်အဲ့တော့အဲ့ချိန်မှာ mine ထားကျင်တယ်ဆိုရင်တော့ဒီ CPU ဖွင့်မလာအောင်ကောင်းတယ်ပေါ့အခုကျွန်တော်ဒါလေးခဏပြန်ပိတ်ထားလိုက်ပါ။အာကျွန်တော် device နှစ်ခုရှိရမှာကျွန်တော်တစ်ခုပဲသုံးမယ်။အာဒါ rig ဆိုတာဒီ desktop setup ကတစ်ခုပဲရှိအောင်နော်။ဒါခြေထားတစ်ခုပဲရှိတယ်။ကျွန်တော်ဘာတစ်ခုထပ်ပြီးတော့ပြပေးခြင်းလဲဆိုတော့အာနှစ်ခုရှိရဆိုလို့ရှိရင်တော့နောက်ထပ် setup တစ်ခုရှိမယ်ရှိအောင်မယ်ဆိုရင်တော့အဲ setup ကိုသတ်ထည့်ပါနော်။ဒီအဲ့မှာဒီအောင်တော့ပြီးတော့ download လုပ် PD address ကိုပဲပြန်ထည့်အဲ့လိုပဲဆက်ပြီးတော့ထက်ထဲသွားရုံပဲထဲထဲနဲ့ကို့မှာ setup ပြများလာမှာပေါ့အာဒီဟာက nice hash အတွက်ကတော့ဒီလောက်ပဲเนาะကျွန်တော်ပြီးမှ nice hash နဲ့ဒီ crypto tag ကိုပြန်ပြီးတော့ competition လုပ်ပေးပါမယ်အခု crypto tag အကြောင်းကျွန်တော်နည်းနည်းလေးပြောပြချင်တယ် crypto tag ကကြတော့ဒီ browser ပေါ့เนาะ computer သုံးတဲ့လူတွေဆိုရင်တော်တော်အဆင်ပြေဒီ browser ကို down လိုက်မယ် down ပြီးကိုသုံးနေကြပုံစံဒီကောင် chrome နဲ့တူရဲ့အတွက်တိုင်းသုံးမယ်ပေါ့နော်အဲ့အချိန်မှလည်းဒီ BTC ရေးလည်းရတော့ကျွန်တော်အခုဒီ crypto tab ကို on မယ်ပေါ့နော်ဒါပေမဲ့တိတာတော့အောင် crypto tab ကိုမ on ရင်ကျွန်တော်ဒါကိုခဏပိတ်လိုက်အောင်ဘယ်လိုပိတ်မလဲဆိုတော့ကျွန်တော်ခဏရက်ခိုင်းလိုက်မယ်သူโอเคအဲ့ဆိုရင်သူဒီမှာရက်သွားလို့ရှိရင်ကျွန်တော်ဒီ fan temperature ပေါ့နော်ကျွန်တော်ဒီမှာ monitor လုပ်နေတဲ့ temperature ဒီကောင်ကတဖြည်းဖြည်းနဲ့ကျသွားတယ်ဆိုတော့60ပတ်ဝန်းကျင်ရှိရတယ်ပြီး80ပြီး60 50အခန်း temperature နောက်ကိုကတ်သွားတယ်အာ okay ကျွန်တော် CPU အလဲဒီမှာပုံမှန် 3 ပြန်ဖြစ်သွားပြီ။အော်ဆိုတော့ကျွန်တော်ပြောမှမိတော့ဒီ GPU မှာ register မဖြစ်ဘူးပေါ့နော်။ကျွန်တော်ဒီ mining လုပ်တာဒီ temperature မှာပဲကြည့်လို့ရတယ်ဒီ GPU မှာတရားတွေပိုင်းတက်မတော့။အဲ့ဒါလေးပြောချင်တယ်။အဲ့ကျွန်တော်ဒီ crypto tab ကိုကြည့်မယ်ဆိုရင် crypto ကိုကျွန်တော် down လိုက်ပြီ။ဟုတ်ကျွန်တော် mining စလုပ်မယ်ပေါ့နော် crypto tab နဲ့ okay tab mining confirm so mining စလုပ်ပြီး okay အဲ့ဆိုရင် mining စလုပ်ပြီဆိုရင်ကျွန်တော်ပထမတစ်ချက်တတိထားမိတာဘာပန်ကတမ်းမှကြားမှမကြားရအောင်ဘာမှလည်းမတက်လာအောင်ဆောစောကျွန်တော်ဒီမှာဒီနားလေးမှာကျွန်တော်မြင်ရရပေါ့နော် 100 mega hash လောက်ထွက်တယ်ဒီ crypto tag ကိုကြည့်မယ်ဆိုရင်ထွက်နေရဲ့ဟာ mega မဟုတ်ဘူးเนาะရိုးရိုးတနေ hash ဆိုတော့သူကအစားတထောင်နေတယ်ပေါ့နော်ဟို100 mega hash မဟုတ်ဘူးဒီမှာ4 mega hash လောက်ပဲထွက်တယ်ဆိုတော့အစားအများကြီးกว่าဘာဖြစ်လို့လဲပေါ့ဘာဖြစ်လို့လဲဆိုတော့ကျွန်တော်ဒီမှာကျွန်တော်ကြည့်မယ်ပေါ့နော်ဘယ်ဟာလဲဆိုတော့ GPU မှာထုံးတဲ့အတိုင်းမမြင်ရဘူးပြရှိဘူးtemperature ကိုကြည့်မယ်ဆိုရင်ဒါ GPU ကကောင်းအလုံးမလုံးနေတဲ့တော့သူ GPU ကိုမတုံးနေဘူးသူဘာကိုတုံးနေလဲဆိုတော့သူ CPU ကိုတုံးနေတာအဲဆိုကျွန်တော်တို့ဒီ night search နဲ့ရှင်းမယ်ဆိုလို့ရှိရင်သူကဒီအပေါ်အတန်းလေးတန်းပဲပါတာတပေါ်ဒီအပေါ်အတန်းလေးတန်းပဲပါပြီဒီအောက်အတန်းအလုံးမလုံးဘူးသူရှိမှာဆိုတော့အဲ့ဒါဘာကောင်းလဲဘာမကောင်းလဲဆိုတော့ဒီဟာဖွင့်ထားပြီးတိုက်တာလုပ်လို့ရတယ်gain ဆော့လို့ရတယ်ဒီဟာဖွင့်ထားပြီးတော့ရုပ်ရှင်ကြည့်လို့ရတယ်ဘာမှကျွန်တော်စီဘာမှဖြစ်မှာမဟုတ်ဘူးသူ့ရဲ့ထွက်တဲ့ hash နဲ့သူ့ရဲ့သုံးထားတဲ့ CPU usage ကတရားလည်းမဟုတ်ဘူး81ပဲပြီးရင်ဒီမှာဆိုရင်ဘာမှမရှိဘူးအဲ့အတွက်တစ်ချက်တစ်ချက်တော့နည်းနည်းဒီတော့ GPU ရောတက်တလာတယ်ပေါ့နော်ဒါပေမဲ့တိတာလောက်တဲ့ hash ဆွဲသွားတာမရှိဘူးအဲ့မှာကျွန်တော်တခုသူ့ကိုတည်ထားမိတယ်ဒီမှာ cloud boot ဆိုတာရှိတယ်ဒါဘာပြောရလဲဆိုတော့ဒီဟာကိုပေါ့နော်ဒီဟာကို boost လုပ်ရမှာကျွန်တော်ဘာစမ်းကြည့်လို့ရလဲဆိုတော့ဒီကျွန်တော်ရဲ့ CPU ပေါ့နော်ဒီ hash rate ထဲမှာကထွက်တယ်အဲ့ဒါကိုကျွန်တော်ဘယ်လိုသိတာလဲဆိုတော့ကျွန်တော်ဒီ laptop တွေနောက်ပြီး phone တွေနဲ့ RAM တွေပေါ့အဲ့ကောင်တွေကလည်းဒီ2000ပတ်ဝန်းကျင်မှာထွက်တာအဲ့တော့
ကျွန်တော်desktop တခြား desktop setup တခုရှိရဲ့အဲ့မှာ Ryzen CPU သုံးထားပါတော့အဲ့ကောင် CPU နဲ့ဆိုတော့ဒီဟာကြီးကိုပဲဟိုဟာ20,000 လောက်ထွက်တယ်ဆိုတော့ပြောချင်တာကသူဒီမှာcore CPU ကတကယ်ထွက်တဲ့ဟာကို short ထားပြီးတော့ဒီမှာပြန်ပြီးတော့ကိုယ့်ရဲ့ပတ်စံကိုဟိုပြန်တောင်းတာပေါ့နော်မှန်တယ်ကတော့ကျွန်တော်အမြင်ပြောတော့ तू ကကိုယ့်ပတ်စံကိုကြိုယူထားပြီးတော့ပြန်ပေးတာအဲ့တဘောပဲပြင်တာဒီကိုယ့်ဟာနဲ့ကို RAM ပဲဆိုရင်လည်းတလားနေအမှန်တကယ်ဒီလောက်ရအောင်ဒါပေမဲ့သူတို့ဒီမှာဒီနေရာမှာ short ပြထားလိုက်တယ် short ပြထားလိုက်တော့ကိုယ်ပတ်စံသုံးပြီးတော့တင်ရမယ်ပတ်စံသုံးပြီးတော့တင်ရင်သူတို့ကကိုယ်ရမယ်ပတ်စံကိုအရင်ယူရတဲ့တဘောပဲဘာမှဒီ cloud boost ကကျွန်တော်ထင်တယ်ဘာမှ effect ပေါ့နော်ကျွန်တော်ဒီမှာ effect ကြီးလာပြီးရှိနေရမဟုတ်ဘူး tap အဲ့ဆိုရင်ကျွန်တော်အကြံပေးချင်တာပေါ့နော်ဒီ crypto tap ကိုဘယ်လိုမျိုးသုံးတင်သလဲဆိုတော့ကွန်တာကိုသုံးပြီးတော့အလုံးလုံးနေရလူကြီးပေါ့နော်အဲ့လိုလူတွေကဒီ crypto tap ကိုဖွင့်ထားလို့ရတယ်ဘာဖြစ်လို့လဲဆိုတော့ तू ကဘာမှတေချာမထည့်ရဲ့process မျိုးတော့ तू ပြန်ရတဲ့ဟာလည်းဒါကျွန်တော်မှတ်မိတော့ကျွန်တော်အကြာကြီး run ထားတာပေါ့နော်၃ည၅လုံးတော့သုံးပေါ့နော်ဒီမှာကျွန်တော်2မိနစ်3မိနစ်လောက် run လိုက်တဲ့ဟာ၃ည6လုံးနောက်မှာ6ဒီကောင်းတော့ဒါကျွန်တော်တနားရီတော့ run လိုက်ဒီနံပါတ်ကိုထိမှတေးကြဘယ်လိုမှကွာမဟုတ်မာကျွန်တော်ပတ်စံရှာလို့ရတဲ့နေရာတော့ဒီ mining network ပေါ့ကိုယ့်ရဲ့ referral တော့ level 10ခု10ခုထိပေးရပေါ့နော် referral ဆို mining network ဆို okay ကိုယ်တော့ level 1ကလူတွေရဲ့ earning ကဝင်ငွေရဲ့15ရာခိုင်နှုန်းဆိုတော့ကျွန်တော်မြန်ဆော့ဆော့ကျွန်တော်ရှင်းပြတဲ့ဒီကိုယ့်ရဲ့ hash rate ကို short ပေးရဆိုတာကိုခင်နိုင်ကိုတကယ်ထွက်တဲ့ hash rate ကတော့ short ပေးရတော့ဘာလို့ short ပေးရလဲဆိုတော့ तू อ่ะဒီကိုအပေါ်က refer the my ဘာဒါ MLM နည်းနည်းစံတာပေါ့နော်ကိုအပေါ် refer the my ကို तू hash rate တွေမျှပေးရတာအောင် hash rate တွေမျှပေးမှသာလေဒီကောင်ဒီဒီမှာ refer rate အနေနဲ့ तू ပတ်စံရမှာအဲအကြောင်းမလို့ကျွန်တော်ကဒီ hash rate တွေမျှပေးရလို့မြင်တယ်အဲ့အကြောင်းမလို့လေကိုယ့်ရဲ့ဒီရတဲ့နံပါတ်ကညော့နေရလို့ကျွန်တော်ထင်တယ်အဲနောက်ပြီးဒီဆိုရှင်ပြတယ်ပဲဒီဟာလည်းအဲကိုပစံဂျိုတောင်းတဲ့ function တခုလို့မြင်တယ်အဲ့တော့ဒီ crypto tab ကိုတောင်းတဲ့လူကကွန်ပျူတာအပေါ်တမဒီဖုန်းတမဆိုပို့ဆင်ပြေဖုန်းများများရှိရဲ့လူမိသားစုလိုက်ကြီးဝိုင်းပြီးတော့network ကြီးထောင်းပြီးတော့အဲ miner ဆိုအဆင်ပြေဟိုမီတာကလည်းတိတ်ကုန်မှာမထင်ဘူးဒီမှာနံပါတ်တိုးလာနိုင်တယ်ပြီးတော့ဒီကိုကကိုရတာနဲ့ပေါင်းလိုက်ရင်တော့မဆိုးလို့ထင်တယ်ဒီ nice hash ပေါ့နော် nice hash ကတော့လုံးဝ hardcore ဒီ mining တော့ GPU ကောင်းရှိမှ mine လို့အဆင်ပြေမယ်အဲနောက်ပြီးတော့ကိုကွန်ပျူတာမတုံးတဲ့အချိန်မှာဖွင့်ထားဒါမှအဆင်ပြေမယ်ဒါပေမဲ့သူ့မှာဒီအတန်ကိစ္စပြဿနာကိုနည်းနည်းရှိမယ်နောက်ပြီးတော့အပူချိန်မြင့်တဲ့အတွက်လေကောင်းလေအဲလေဝင်လေထွက်ကောင်းတဲ့နေရာမှာထားဖို့လို့နောက်မီတာကသူကမှန်းထားဒီမမှန်းထားရည်ပဲသူ့ရည်ပဲတော့တလာကို3,000လောက်ဖြစ်မယ်ပေါ့နော်အဲဟာလေးတစ်ချက်တော့ရှိမယ်review ကတော့ဒီလောက်ပါပဲကျွန်တော်အကြံပေးချင်တာတွေကလည်းအဲ့ဒါပါပဲကျေးဇူးတင်ပါတယ်။နောက်ကြရင်ကျွန်တော် future trading ကိုတေချာအသေးစိတ်ပြန်ပြီးတော့ video လုပ်ပေးပါဦးမယ်။ future trading အကြောင်းအမေးရလို့တော်တော်များလို့ပါ။